Hello, Mingrava. See if you need to do it. Dini, Jono, Sissi, Dit to Kuni, eh? Jono Eponigo, Jono Bulu Yaket, Sula, and Patavido, Miawabu, Sin Habari, Jono Bulu Yak, the Lea Sule, Sissi Lego, Lintin Dulu, Jono YouTube channel, Ali, Miawabu, Sin Habari.아라장모로저는유튜브채널구독자로와대우수로시행을도타시신말에다마다리저는예랜딩들로된도와대저는리본대구블루야이들에수의스승대구집회마피바래디니브랑송니네저는유제라대본대가로프레쉬포토그래피나빠대본대바에디본대구ကျွန်တော်ဘလို location ရွေးတယ် exposure ကိုဘလို့ရွေးချယ်ထားတယ် flash lighting ကိုဘလို့ပုံစံနဲ့ပေးထားတယ်စတဲ့ဖြစ်အဲ့ဒါလေးတွေကိုမျှဝေတော့မှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော် powerpoint လေးနဲ့ ad data လေးတွေလုပ်ထားတာရှိတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ powerpoint လေးနဲ့ဒီစဉ်ကြည့်ကြသွားကြအောင်နော်ကျွန်တော်မြောက်ဝေသွားခြင်းတဲ့ပုံလေးကတော့အခုမီနီယာတဲ့ပုံလေးပါပဲ street dancer ဆိုတဲ့ counseling နဲ့ရိုက်ထားတဲ့ပုံလေးတစ်ပုံပါအချိန်နဲ့နေရာကတော့ခုနှစ်လပိုင်းမိုးရာသီမှာရိုက်ထားတာပါဘာကြောင့်မိုးရာသီကိုရွေးချယ်ထားသေးဆိုလို့ရှိရင်တော့လမ်းမှာရေတွေရှိနေစေချင်တော့ပါဒါမှတာလေကျွန်တော်လိုချင်တဲ့ reflection တို့ဘိုဂေးတို့ပါတို့ရမှာဖြစ်ပါတယ်ပြီးတော့အချိန်ကတော့ည9နာရီကျော်ကျော် blue hour အချိန်လေးကိုရွေးချယ်ထားပါတယ်ဒီ blue hour အချိန်ကအင်မတန်မှတိုးတောင်းပါတယ်အလွန်ဆုံး10မိနစ်လောက်ပဲရပါတယ်ဒီအချိန်လေးမှာအမိရရရတာပါတကယ်လို့ဒီအချိန်မှာမရိုက်နိုင်ခဲ့လို့ဆိုလို့ရှိရင်တော့နောက်နေ့ကူတော့မှာပါနောက်တည့်ထပ်ပြီးတော့ရရမယ်အနေထားရှိပါမှာပါနေရာကတော့ရန်ကုန်စုလေးကိုရွေးချယ်ထားပါတယ်ဘာကြောင့်ရန်ကုန်စုလေးကိုရွေးချယ်ထားသလဲဆိုလို့ရှိရင်တော့နံပါတ်1လူစီကားလို့ပါပြီးရင်ဂါမီဒီလေတော်တော်လေးများပါတယ်ဘာကြောင့်ဂါမီလိုအပ်သလဲဆိုတာကိုနောက်ပိုင်းကြမှာထပ်ပြီးတော့မျှဝေတော့ပါမယ်ကင်မရာကတော့ Fuji Film GFA 50S ကိုတုံးထားပါလေ။ဒါ medium format ကင်မရာပါ။ lens ကလည်း Fuji Film GF 32-64 F4 lens ပါ။ဒီပုံကိုရိုက်တော့ကရွေးချယ်ခဲ့တဲ့ focal length ကတော့ 32mm ပါ။ကျွန်တော်တို့ဒီ35 full frame နဲ့တွေ့မှဆိုရင်တော့25mm wide လောက်ရှိတယ် wide lens ကိုရွေးချယ်ထားတာပါ shooting mode ကတော့ manual mode ကွာ exposure ကတော့ slow speed 1/5 second aperture f4 ISO 400ကိုရွေးချယ်ထားပါတယ် flash ကတော့ godot v 162ကိုတုံထားပါတယ်ဒီပုံကိုရိုက်တဲ့နေရာမှာအဓိကkey point တွေကတော့နံပါတ်1 blue hour ကိုလိုချင်ပါလေပြီးရင် foreground ပိုကြီးလေးတွေလိုချင်ပါလေပြီးရင်ကင်မရာကို low angle ကနေရိုက်ချင်ပါလေ low angle နေရိုက်ချင်အပြင် model ကိုမော့ကြည့်ရတဲ့အနေအထားဖြစ်မှာဖြစ်တဲ့အတွက်ပို့ပြီးတော့အနစ်တရားကတမှုထူးခြားစိတ်မှာဖြစ်ပါလေအဲဒါကြောင့်မလို့low angle ကိုရွေးချယ်ထားပါတယ်ပြီးတော့ဘိုကေးတွေလည်းပဲ low angle ကနေရိုက်ချယ်ပြီးဘိုကေးတွေရော reflection တွေကလည်းပို့ပြီးတော့ကြွားပြီးတော့ပေါ်လာမှာဖြစ်ပါတယ်ပြီးတုံထားတဲ့ flash ကတော့ first cutting ကိုတုံထားပါတယ် first cutting ဘာကြောင့်တုံလဲဆိုတာကိုနောက်ပိုင်းမှာဆက်ပြီးတော့မျှဝေသွားမှာပါ foreground ဘိုကေးဒီ foreground ဘိုကေး
ကိုရဖို့ဆိုရင်တော့ဒီကားမီးလိုအပ်ပါတယ်ပုံမှန်မြင်တဲ့အတိုင်းဘတ်စကရဲ့မီးကထိုးထားတာဖြစ်တဲ့အတွက်ကျွန်တော်လိုချင်တဲ့ပိုကလေးတွေကပေါ်လာတာပါဒါကြောင့်မို့လို့ကားမီးတွေလိုအပ်ပါတယ်ပြီးရင်လောအင်္ဂန်တွေရိုက်တော့ဒီပိုကလေးတွေကပိုးပြီးတော့ကျွာပြီးတော့တက်လာတဲ့အနေအထားမျိုးပါပါချာ F4 ဖြစ်တော့အင်မတန်ကိုမှပိုကလေးတွေကလုံးပြီးတော့တော်တော်လေးကိုလှလှပါပါလေးတွေ့ရတာပါပြီးရင် fresh first card ဒီ off camera fresh ကိုတုံးထားပါလေ first card ကိုတုံးခြင်းအဖြစ်ပုံမှန်မြင်တဲ့အတိုင်းmotion လေးတွေကိုတွေ့ရမှာပါ။ဘာကြောင့်ဒီလို motion တွေဖြစ်တယ်ဆိုလို့ရှိရင်တော့ slow speed 1.5 second ကိုရွေးချယ်ထားတာပါ။အဲ့တော့ flash fast cutting ဆိုတာကတော့ shutter ကိုနှိပ်လိုက်တာနဲ့ flash ကလိုက်ပြီးတော့တန်းဖောက်ပေးတာပေါ့။တို့တော့ shutter speed ကကျန်နေသေးတာဖြစ်တဲ့အတွက်ဒီ motion လေးတွေကဆက်ပြီးတော့ပါသွားတဲ့သဘောပါ။ဒီ fast cutting နဲ့ပတ်သက်ပြီးတော့ဘယ်လိုပုံစံနဲ့လှုပ်လှုပ်တယ်ဆိုတာကိုနောက်ထပ်တိကျအစီအစဉ်တစ်ခုအနေနဲ့ထပ်ပြီးတော့မျှဝေတော့ပါပါတုံးထားတဲ့ flash ကတော့ Godox V662 ကိုတုံးထားပါတယ်ပြီးရင် trigger ကတော့ H Pro F4 for Fuji ပေါ့နော်အဲ့ဒါကိုတုံးထားပါတယ်ပြီးရင် support ကိုလည်းတုံးထားပါတယ် lighting ကိုဒီ model ရဲ့ဘဲဘဲကင်မရာကျွန်တော်ရဲ့ညာဘက်ကနေ45 degree ဆိုက်လိုက်ပေးထားတဲ့အနေအထားလေးပါခုနှစ်ဘေးအကွာအဝေးကနေပေးထားပါလေ။ဘာကြောင့်ခုနှစ်ဘေးဆိုတာကအကြောင်းရှိပါလေ။နောက်ပိုင်းမှာဆက်ပြီးတော့မျှဝေတော့မှာပါ။ Manual Flash Power 1.4 ပါ။ဒီမှာ explosion နဲ့ပတ်သက်ပြီးတော့တစ်ချက်ထပ်ပြီးတော့မျှဝေချင်ပါတယ် shutter speed ကတော့ 1.5 second slow speed aperture f4 iso 400ကိုရွေးချယ်ထားပါတယ် aperture f4 ကတော့အဓိကကတော့ foreground bokeh လေးလိုချင်လို့ရွေးချယ်ထားတာလည်းဖြစ်တယ်လို့ flash power ကိုချွေတာချင်လို့လည်းဖြစ်ပါတယ် iso 400ကိုကျွန်တော်ရွေးချယ်ထားခြင်းအပြင်ဒီပုံကို flash power 1.4 နဲ့အဆင်ပြေပါခဲ့ပါတယ်တကယ်လို့ ISO 100ကိုကျွန်တော်ရွေးချယ်ခဲ့မယ်ဆိုလို့ရှိရင်တော့ flash power ကျွန်တော် full ပေးမှတာလည်းအဆင်ပြေမဲ့နေသားရှိပါတယ်အဲ့ဒါဆိုလို့ရှိရင်တော့တက်ခဲအမြန်ကုန်သွားမှာပါအဲ့တော့အဆင်မပြေနိုင်ပါဘူးဒါကြောင့်မို့လို့တက်ခဲကိုချွေတာတဲ့အနေနဲ့ ISO 400ကိုရွေးချယ်ထားတာပါအကွာဝေးကတော့ model နဲ့ flash အကွာဝေးက9ပေးပါဘာကြောင့်ခုနှစ်ဘေးကိုရွေးချယ်ထားတယ်ဆိုလို့ရှိရင်တော့ပုံမှန်မြင်တဲ့အတိုင်းခုနှစ်ဘေးကနေမီးကိုပေးချင်ရပြီးကျွန်တော်လိုချင်တဲ့ flash မီးရဲ့အလင်းကျပြတ်မှု no ကျပြတ်မှုအရိယာပေါ့ပုံမှန်မြင်တဲ့အတိုင်း model ရဲ့ဥကောင်းတော့ကနေဒူးလောက်ထိကိုကျပြတ်တဲ့အနေအထားကိုကျွန်တော်ရမှာဖြစ်ပါတယ်ဒါကလည်းပဲ inverse square law ဆိုတဲ့ theory နဲ့တွေ့ချပြီးတော့အကွာအဝေးကိုဆုံးဖြတ်လာတာပါ inverse square law နဲ့ပတ်သက်ပြီးတော့နောက်ထပ်တိတက်အစီအစဉ်တစ်ခုမှာဆက်တပြီးတော့မျှဝေတော့ဖို့စစ်ဆင်ထားပါတယ်ဒါကိုလည်းပဲစောင့်မျှော်ကြည့်ရှုစစ်ချင်ပါတယ်ကျွန်တော်လိုက်တင်ပေးတဲ့နေရာမှာ inverse square law ကတော့အင်မတန်မှအရေးကြီးတဲ့ theory တစ်ခုဖြစ်ပါတယ်အဲ့တော့ဒီပုံကိုပြင်ပြီးတော့ခြုံပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့ကွန်ဆက်က strict dancer အဓိကအချက်တွေကတော့ blue hour ပြီး foreground bokeh low angle နဲ့ကင်မရာကို low angle နဲ့ထားပြီးတော့ရိုက်ထားတယ် face ကိုတုံးထားတာကတော့ fast cutting off camera face ကိုတုံးထားတာပါပြီး exposure ကတော့ slow shutter speed ဖြစ်တဲ့ 1.5 second aperture f4 iso 400ဖြစ်ပါတယ်โอเคဒါတော့ကျွန်တော်ရဲ့အစီအစဉ်တစ်ခုဖြစ်တဲ့ကျွန်တော်ဒီပုံကိုပို့လို့ရိုက်တယ်ဆိုတဲ့ပထမဆုံးအစီအစဉ်လေးတစ်ခုပါကျွန်တော်ရဲ့ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့ကြီးစုတူတဲ့အနေနဲ့
တည်ချင်တာလေးတွေရှိလို့ရှိရင်လည်းပဲပစင်ကြိုင်းနေစီမိမြန်လို့ရပါတယ်ကျွန်တော်ရဲ့မျှဝေမှုလေးနဲ့ဝန္ဒလာရှင်များအသိပညာတခုရလိုက်တယ်ဆိုလို့ရှိရင်တော့အတိုင်းထက်အလိုမှာပဲနောက်ပိုင်းလည်းပဲဆက်ရပြီးတော့ကျွန်တော်တင်ယူထားသလားတည်ထားသလားအလိလာထားသလားဒီဖိုတိုဂရဖီတွေကိုကျွန်တော်ဆက်ရပြီးတော့မျှဝေတော့မှာပါโอเคထပ်ပြီးတော့တွေ့ကြပါမယ်โอเคဒီနေ့တော့ bye bye